မေရိကန်နိုင်ငံမြို့တော်ဝါရှင်တန်အနောက်ဘက်ဘက်ရှိရပ်ကွက်တစ်ခုတွင်ဧပြီလ22ရက်မိုးလယ်ပိုင်းကတနက်ပစ်ခတ်မှုတရဖြစ်ပွားခဲ့ရာလူ၄ဦးဒဏ်ရာရရှိခဲ့ပြီးတနက်သမားကမိမိကိုယ်ကိုအဆုံးစီရင်ခဲ့ကြောင်းသိရပါသည်တနက်ပစ်ခတ်မှုဟာဒေသစံတော်ချိန်3နာရီမိနစ်20ခန့်တွင်ဖြစ်ပွားခဲ့ပြီးဒဏ်ရာရရှိသူများအနက်အရွယ်ရောက်ပြီးသူ3ဦးနှင့်အရွယ်မရောက်သေးသူ2ဦးပါဝင်ကြောင်းဝါရှင်တန်ရဲတပ်ဖွဲ့ကဆိုရှယ်မီဒီယာပေါ်တွင်ပြောကြားခဲ့ပါသည်အဆိုပါပြစ်ခတ်မှုတွေတန်တရာရှိသူမှာအသက်23နှစ်အရွယ်အမျိုးသားဖြစ်ကြောင်းရဲတပ်ဖွဲ့ကမိုးလယ်ပိုင်းတွင်ကြေညာခဲ့ပါတယ်။အခင်းဖြစ်ပွားရာအနည်းရှိတိုက်ခိုက်တစ်ခုသို့ရဲတပ်ဖွဲ့ဝင်ရောက်စဉ်တန်တရာရှိသူကမိမိကိုယ်ကိုအဆုံးစီရင်ခဲ့ခြင်းဖြစ်ပြီးရဲတပ်ဖွဲ့ဝင်များက၎င်းရဲ့နေအိမ်တွင်တနက်6လနဲ့ခရိုင်မိကြောင်များရှာဖွေတွေ့ရှိခဲ့ကြောင်းရဲတပ်ဖွဲ့ကအဲ့ဒီနေတွင်ကျင်းပသောသတင်းစာရှင်းလင်းပွဲတွင်ပြောကြားခဲ့ပါတယ်။ရဲတပ်ဖွဲ့ကအခင်းဖြစ်ပွားတဲ့နေရာအားပိတ်ဆို့ထားပြီး၎င်းနေရာတဝိုက်တွင်အရေးပေါ်ရင်းမျိုးစုံနှင့်ရဲတပ်ဖွဲ့ဝင်အများအပြားရှိနေကြောင်းသိရပါသည်။အခင်းဖြစ်ပွားရာအနီးတွင်စာသင်ကျောင်းများစွာလည်းရှိကြောင်းသိရပါသည်။အခုနှစ်အတွင်းအမေရိကန်တွင်လက်နက်အကြမ်းဖက်မှုကြောင့်လူပေါင်း 13,115 ဦးသေဆုံးခဲ့ပြီး 1,564 ဦးဒဏ်ရာရရှိခဲ့ကြောင်း American Gun Violence Archives Website မှဖော်ပြထားသောအချက်အလက်များအရသိရကြောင်းစင်ဝါကဖော်ပြထားပါရဲ့ရှင်။